နေသာဒီဝနာဘုဇာသာဘုဇာနေယနာဣတမေလာမုဒ္ဓမံဒီရူပဒေသာဝသောသောပုဂ္ဂေသာဝိတပုညတာအတ္တသမပဏိတိသာဣတမေလာမုဒ္ဓမံဘောဓတိသာသိပိယသာလူရှင်းဝဲနော်ဘုဘတ်နဲ့ဆိုတော့ဘုဘတ်မှာခွေးလေးနေတိပတ်သွားလို့ဒါပေမဲ့ခိုးမှာအမြဲတမ်းခွေးအမြဲတမ်းငါခွေးတွေဟောင်းဆုံးတော့ပုံမှန်တွေ့တယ်။ဒါကြလဲမှာ။ကြလဲမယ်။ဟမ်။ကြလဲမယ်ဘုဘတ်ကတော့။ဒီလိုတော့။ဟဲ့အမြဲတမ်းခွေးနဲ့ဟောင်းဆုံးတော့မှာအမြဲတမ်းတွေ့နေကြတာလည်းတွေ့နေရပါလိမ့်ရှင်။
四趟。兩間車俾人啊？誒你。三。三零。五十啊嘛，三廿人。你三廿多啦？你几多？三廿几咧？啊？咪三廿几咧？你也请你的啦。嗯，好嘛。哎呦！不要，好这边。这装不稳了。这家就有点小白了。看到没有？东来马路呀，你这东来东。明天还谁打脚呢？红什么？打。阿啥家么嘞？他妈的，我妈打胎没？你妈胎没啦？我爸妈啦？你妈，你妈。
နာဘုရားယေရှုခိုးချမင်းလေးခွေပိတ်တော့မပိတ်သေးပါဖះရတော့မပိတ်သေးလှလိုက်တာဟုတ်ပါခဏကဖះလေးပါဟုတ်ပါမန္တရတာဟိုတွေ့တွေ့တယ်ဟုတ်တယ်တည်တည်လေးပဲနားတလားชนได้มั้ยดีได้มั้ยโอเคI'm not going to do that.
嗯，然后把它记下来。班里面一位。加班的。嗯，加班的。